အမေတို့ရှိတာသူချီးတာတော့တုံးသိန်းနော်တုံးသိန်းဟုတ်တယ်မေအတော့တုံးသိန်းမို့တောင်းအောင်အဲ့ဒီကောင်မရှိရအကုန်ချုပ်လိုက်ချုပ်မယ်ကဲကောင်ကမပြောလို့ပါလေကျွန်တော်ကအမေအမေဘုံတော့လာကြတယ်ကွာအမေဘုံညာအားကြီးကိုဘယ်လိုလဲအမေစကားမို့စက်နေကြဖို့ဟာအမေဘုံမဟဲနင်းနုနဲ့မဆိုင်ပါဘူးနင်းနုကလည်းစကားမှုဆိုင်လန့်နေရတာပဲနင်းတို့ဘောလုံးပွဲတွေလောင်းတော့တော့လောင်းနေဟောအခုရှုံးတော့ရှုံးကြောင်ကြောင်ပြီးတော့ငါ့ကိုဘာကြီးလာပြောနေလဲဟာနင်းတို့ဒီအဲ့ဘောလုံးပွဲလောင်းတာရှုံးလို့ပတ်စံသိန်းကဆုံးသွားတဲ့ဆိုအဲ့တော့သူများစီသွားပေါအိမ်နဲ့ချောင်းဟောသွားပေါမယွင်းနိုင်တော့